Rocky Diet Pagenzi, Elvis Presley. Elvis Presley go, American Numina Logae, the Maima. Fashion I go to your Pio. Rocky Diet Pagenzi Pio. A Mumio Densa, Kobo Kesawari. Tiganiki, Musa de Dre Tile. Every year the same Yaswaga, Lungere Jama, Shiban Sani Seve Piapari. Every net Patalu, Lumati de Taga. Every ma, Amuako Shigeri, Suramabi. Elvis Mumiwake, Thousand Amine Aluma, Elvis Ago, Jesse Presley got the song Gabriel, Eri Shaga, Elvis Yabuaku, Emilulu, Sedaya, the Kunine, Jenny Sigewari, Kalidiago, Sonshon Layari, Elvis Yet Mikinga, Sangeri Elvis Go, a Sonya Lumbi, Shayago Dumaga, Elvis de Ashin, Shigani, Kishin Pigewari, Siwai Asimabi Larebi, Elvis Yet Pimigale, ဆက်ဆက်ရင်ပြင်လဲလှရလို့မရှိခဲ့ပါဘူး။အဲဗစ်ရဲ့အမိကအဲဗစ်ကိုအလိုလိုက်အကြိုက်ဆောင်နေခဲ့တာကိုအဖေဖြစ်သူကမကြိုက်ပေမဲ့လည်းတားမရခဲ့ပါဘူး။ဒါရီကြောင့်အဲဗစ်ကသူ့ကိုယ်သူရှောင်ကြီးချက်မဲလာတဲ့ပြင်စိတ်တရားအချို့ကိုလည်းရရှိခဲ့ပါရီ။အဲဗစ်ရဲ့ငယ်ဘဝကမချုံမိခဲ့တဲ့ပြင်ငယ်ဘဝကရှာခဲ့တဲ့စိတ်တရားတွေကသူ့ကြောကြပြီးနောက်ပိုင်းမှာပါရိုက်ခက်ခြင်း
ထူးခြားတဲ့အတန်းကြောင့်ဂီတာကိုသူ့ရဲ့အတန်းမင်းဝဲကျောင်းအနေနဲ့ရွေးချယ်ခဲ့ပါတယ်။1955ခုနှစ်ကစလို့အဲဗစ်ရဲ့အောင်မြင်မှုကတစတဲ့တစတိုးလာခဲ့ပါတယ်။မပြေဆုံးခဲ့တဲ့အဲဗစ်ရဲ့ဘဝကကြော်ကြပြီးနောက်ပိုင်းမှာမီးစီးစိမ်လူမျိုးပြေဆုံးလာခဲ့ပါတယ်။အဲ့ဒီအချိန်ကအဲဗစ်ရဲ့ဘရစ်လန်ဆိုင်အတွင်းမှာတပြားတိုင်းလင်းရင်ခွေနဲ့မိသားစုကိုသိန်းဆိုင်အထိပါပါရှိခဲ့ပြီးတော့ဆိုင်မှာဝန်ထမ်းရှာနေချီပြီးရှိခဲ့တယ်လို့တော့မှတ်တမ်းတွေမှာတွေ့ရပါတယ်။အောင်မြင်ကြော်ကြမှုနဲ့အညီအဲဗစ်ကမိမကိစ္စအရှုပ်ရှင်းနေနေပတ်သက်တဲ့သတင်းတွေပါတစတဲ့တစတိုးလို့ပြန့်နှံ့လာခဲ့ပါတယ်။အဲဗစ်ရဲ့အသက်23နှစ်ကိုရှောက်တဲ့အခါမှာတော့အမေရိကန်စစ်တပ်ရဲ့စစ်သားစုဆောင်တဲ့နေရာမှာအထောက်ကူရရှိဖို့အတွက်စစ်မှုထမ်းမှုအကြံပြုခဲ့တာကြောင့်စစ်မှုထမ်းခဲ့ပြီးအဲ့ဒီအချိန်မှာမိခင်ဖြစ်သူကအလွန်မေးစိုးရိမ်လွန်ကကန့်ကွက်ခဲ့တဲ့အထိတော့ပြုတ်လုခဲ့ပါတယ်။အဲဗစ်ရဲ့ဖခင်ဖြစ်သူကအဲဗစ်စစ်မှုထမ်းနာကိုလက်ခံခဲ့ပြီးအဲဗစ်ရဲ့မိဘနှုတ်ကြားကဆက်ဆံရင်းကပုံပြီးတော့ဆွေးရလာခဲ့ပါတယ်။တားဖြစ်သူကိုစိတ်ပူရာရှိခင်မုန်းဖြစ်သူနဲ့ဆက်ဆံရင်းအဆင်မပြေတာတွေကြောင့်စိတ်ထောင်းကိုချေဖြစ်ကအဲဗစ်ရဲ့မိခင်ဂလတ်တီကအဲဗစ်စစ်တပ်ထဲဝင်ပြီးလေးလာကြမှာပဲတည်ဆုံသွားခဲ့ပါတယ်။ငယ်စဉ်ကလေးကမိခင်ဖြစ်သူနဲ့ပုံနေခဲ့တဲ့အဲဗစ်ကမိခင်ဖြစ်သူရဲ့ဇာပနာမှာအချိန်ချင်းမူလဲခဲ့တဲ့အထိရှောက်ရခဲ့ပါတယ်။အဲဒီနောက်မှာအဲဗစ်ကအမျိုးသမီးများစွာနဲ့အရှင်ကားထက်ပိုလို့ပတ်သက်လာခဲ့ပြီးတော့အဲဗစ်ရဲ့လိန်တက်မှတ်မှုကပိုလို့ရှုံလုံးပေါ်လာခဲ့ပါတယ်။အဲဗစ်ကအဲ့ဒီအချိန်ကအသက်23နှစ်ရှိပြီဖြစ်ပြီးတော့သူနဲ့တွေ့ခဲ့တဲ့မိန်းကလေးတွေကအသက်23နှစ်24နှစ်ရွယ်မိန်းကလေးတွေဖြစ်ကောင်းအဲဗစ်ကအဲ့ဒီမိန်းကလေးတွေနဲ့ရပိုင်းလောက်လောကစည်းစိမ်ကိုခံစားပြီးရင်တော့ညီငွေကအစ်တတယောက်ပြောင်းလို့ရှိပါတယ်။အဲ့နောက်အဲဗစ်ရဲ့အသက်24နှစ်အရှောင်မှာတော့သူမိတ်ဆွေလီတက်တသားခါရီဂရန်ရဲ့မိဆက်ပေးမှုကြောင့်တိကျရတဲ့သမင်အနက်ရှောင်းမျက်လုံးမပြရှောင်းနဲ့အသက်ဆယ်လင်းနှစ်ရွယ်ပရစ်လာနဲ့တွေ့ဆုံခဲ့ပြီးတော့ရပိုင်းအတွင်းမှာရင်အဲဗစ်ကပရစ်လာကိုတွဲဖို့အတွက်တောင်းဆိုခဲ့ပါတယ်။အဲဗစ်ကိုငကုတ်ကလေးကနှစ်သက်ခဲ့တဲ့ပရစ်လာကလည်းအဲဗစ်ရဲ့တောင်းဆိုမှုကိုလက်ခံခဲ့ပါတယ်။အဲဒီချိန်တုန်းကပရစ်လာကအဲဗစ်နဲ့တွဲသွားတဲ့အခါမှာအရှမ်းငယ်မနေစေဖို့အတွက်သူ့မိရဲ့ဝတ်စားတွေကိုဝတ်ဆင်ပြီးသတင်းတောက်တွေရဲ့မျက်လုံးထဲမှာအနည်းဆုံးအသက်16နှစ်လောက်လို့ထင်ရအောင်ပြင်ဆင်ခဲ့ရတယ်ဆိုပြီးနောက်ပိုင်းအင်တာဗျူးတွေမှာခွင့်ရဝေခံခဲ့ပါတယ်။ဒါအပြင်ပရစ်စီလာရဲ့အပြောအရအဲဗစ်ကအဲ့ဒီအရွယ်ကလေးကအိပ်ပျော်နိုင်မှုအတွက်တားမြစ်ဆီတစ်မျိုးဖြစ်တဲ့ဒက်စီဒရင်းကိုစွန့်နေခဲ့တယ်လို့လည်းသိရပါတယ်။အဲဗစ်ကတခြားဆက်ကြောတဲ့မိန်းကလေးတွေကိုရပိုင်းအတွင်းညီငွေခဲ့ပေမယ့်ပရစ်စီလာကတော့တကယ့်ကိုမြစ်တာတတ်ဝင်ခဲ့တဲ့ပုံပေါ်ပါတယ်။ပရစ်စီလာကိုအသက်မပြည့်ခင်အထိသူမကိုသူနဲ့လိဆက်ဆံမှုမတောင်းဆိုခဲ့ဘူးဆိုပြီးပရစ်စီလာကပြောပြခဲ့ပူပါတယ်။ပရစ်စီလာကနောက်ပိုင်းမှာအဲဗစ်ရဲ့အိမ်မှာပဲနေခဲ့ပြီးတော့အထက်တန်းမပြီးခင်အထိအဲဗစ်ကကြောင်းထားပေးခဲ့ပါတယ်။အဲဗစ်အသက်31နှစ်ပရစ်စီလာအသက်22နှစ်ဖြစ်တဲ့သူတို့နှစ်ဦးရဲ့ချစ်သူတတန်း9နှစ်ပြည့်မှာတရားဝင်လက်ထပ်ခဲ့ကြပြီးကိုလာကြမှာတော့အဲဗစ်ရဲ့ရှင်သွေးလေးနောက်တစ်ချိန်မှာမိုက်ကယ်ဂျက်ဆင်ရဲ့ဇနီးဖြစ်မဲ့လီဆာပရက်စလေးကိုဖွားမြင်ခဲ့ပါတယ်။ဒါပေမဲ့လေပရစ်စီလာက
in our pubi nabaima, Elvis a same mago, tila keabe, same of your machine, pila kebari. Elvis ga, semi make a ne, uisagasa. Priscilla go, 2 years sit down, wissing, yissing, say gave it all. Lemushia mali, 2 cent, pubu murigo. Dulo porter, sick and get it, so we all. Interviewed kuma, yosu gave worry. Priscilla ga, nipama, Tanuli ponse, nabama, Elvis say, me pit nigabiro. Elvis ga, To Sweeney, Serigorama, Priscilago, Tossi Gavari. Asabaima, Priscilaca, Evisco, Chicken Aja, the Cami Nigami. Nabaimaro, Evisca, a tempate, Vimurigova, Pilo Lare Dreza. Thronu, Enaltade, Chenela Tamaro, Priscilla Baca, Quashim, the Savi Wodra, Tanso Gavari. Evisca, Quashimina Baima, Satini, Bosula Gavi. Serigule, Shingata, Polo, Tosela Gavari. Evisne, Priscilaca. เดียวเนี่ยเดียวชนิดจะเสพเพียบไหมที่เธอบอกว่าชีสลูกไม่ใช่หรือจะเจ้าแล้วก็อะไรจะรับเพียบไหมปริศนาเอเวสเนี่ยก็เชื่อมีหน้าไปมาประตูเนี่ยมาเชื่อเชื่อตัวเองไม่ใช่เกี่ยวเอาเอเวสก็รอปริศนาเอี่ยสมัยจากกูแข่งเงี้ยใช่ไหมสุบีจะพัฒน์เจ้าจีท้าไปรอมีดมีน้าส่วนเนี่ยด้วยเก็บดีจะพี่พี่เนี่ยตัวเองสร้างตาบงอาบ้าเปลี่ยนเลยละกันเอาว่าลงเนี่ยที่เพียงละเกี่ยวไปเอเวสก็ปริศนาเนี่ยก็เชื่อมีน้าตัวมันเดี๋ยวส่ง
ဲ့ဆိုင်ရည်တွေမှာလေသူ့ရဲ့တီးသန့်ဆရာဝန်ဒေါက်တာနစ်ကိုသူ့လိုရှိသလောက်တောင်းနိုင်မှုအတွက်အစီအများပြားကိုဖြည့်ခိုင်းထားခဲ့ပါတယ်။ပရီစီလာနဲ့ကွာရှင်မင်းနှစ်ပိုင်းတွင်မှတည်းအဲဗစ်ကစတင်အဝလုံလာခဲ့တဲ့ပြင်အထူးကြံမှုကိုလည်းအရှင်းကားတဲ့ပိုလို့ခံစားလာခဲ့ရှာပါတယ်။1956ခုနှစ်နှစ်ကုန်ပိုင်းလောက်မှာအဲဗစ်ကသူ့ရဲ့ဇနီးအောင်ပရီစီလာနဲ့အနည်းငယ်စိတ်တူတဲ့အမေရိကန်ရုပ်ရှင်သံဆောင်ဂျင်ဇာအယ်လ်တန်နဲ့တွဲခဲ့ပြီးတော့သူတို့နှစ်ဦးကလက်ထပ်တော်မယ်ဆိုတဲ့သတင်းတွေပါထွက်လာခဲ့ပူပါတယ်။1989ခုနှစ်အောက်တိုဘာ16ရက်နေ့မနက်ပိုင်းမှာအေဗစ်ကတွားကိုက်နေခဲ့တာကြောင့်ဂျင်ဂျာနဲ့အတူတွားစည်းကမ်းကိုတွားခဲ့ပြီးညပိုင်းလာမှာအေဗစ်နဲ့ဂျင်ဂျာကဘရစ်လန်ဆန်ရင်စီကိုပြန်လာခဲ့ကြပါတယ်။မနက်နှစ်နာရီခွဲလာမှာအေဗစ်ကတွားကိုက်လာပြန်တဲ့အတွက်ကြောင့်ဒိုင်းလွန်အတိတ်ဆိုတဲ့ကိုက်ခဲပြောက်စီအပြင်စားကိုတောက်ခဲ့ပြီးတော့သုံးနာရီကြာလောက်မှာတော့ပုံမှန်တောက်နေကြအေးစေးတစ်မျိုးကိုသုံးလေးလုံးလောက်တောက်ခဲ့ပေမဲ့အိပ်မရခဲ့ပါဘူး။ဒါကြောင့်မနက်9နာရီလောက်မှာနောက်ထပ်ဆီကိုတောက်ခဲ့ပြီမိဒီချိန်မှလည်းအေဗက်စ်ကအိမ်မရပြန်တဲ့အတွက်မနေ့၈နှစ်လောက်မှ၃ချိန်မြောက်ဆီကိုတောက်ခဲ့ပြီးဂရင်းမမရှိတဲ့ချင်းစာကိုသူရေချိုးကန်ထဲမှာရေကနစိတ်နေလိုက်ဦးမယ်လို့ပြောပြီးတော့ရေချိုးကန်ကိုထွက်သွားခဲ့ပါတယ်အေဗက်စ်ကရေချိုးကန်နဲ့ကိုသိပ်ပန်နီးကြအရှာဖျားသခင်ရဲ့မျက်နှာကိုရှာဖွေခြင်းဆိုတဲ့အဆောင်ကိုယူဆောင်သွားခဲ့ပါတယ်မကြခင်မှာပဲချင်းစာကအိပ်ပျော်သွားပြီးနေ့လယ်၂နာရီခန့်မှပြန်လည်နူးလာခဲ့ပါတယ်ဂျင်ဂျာကအေဗစ်ကိုမတွေ့တဲ့အတွက်လိုက်ရှာရင်ကရေချိုးကန်ကျမ်းမြင်မှာမှောက်လျက်နေတာနဲ့တည်ဆုံးနေခဲ့တာကိုတွေ့ရှိခဲ့ရပါတယ်။အေဗစ်တည်ဆုံးခဲ့ရတဲ့အကြောင်းရင်းကိုဆရာဝန်တွေကရုတ်တရက်နှလုံးခုန်ရှက်ခြင်းလို့အနီးတက်ခဲ့ကြပြီမိ။နောက်ကွယ်မှာတော့ကြံခဲ့တဲ့မိသားစုဝင်တွေကအေဗစ်ကဆင်းလွန်ပြီးတည်ဆုံးခဲ့တယ်ဆိုတဲ့နာမည်ကိုဖုံးမှုအတွက်ဒီလိုလုပ်ခဲ့ရလို့လည်းတချို့ကယုံကြည်ကြပါတယ်။အေဗစ်တည်ဆုံးမှုနဲ့ပတ်သက်လို့လူတည်နေတဲ့ theory တစ်ခုကတော့အေဗစ်ကအဲ့ဒီအချိန်ကဆင်းလွန်နေပြီးတော့နှလုံးကအာနေနေတဲ့အပြင်ဝမ်းမှာချုပ်နေရကြောင်းအင်သာတက်ဖို့စူးစမ်းရင်းကတည်ဆုံးခဲ့ရတာဖြစ်နိုင်တယ်ဆိုတဲ့ theory ပါပဲ။အေဗစ်တည်ဆုံးချိန်မှာသမီးဖြစ်သူလီဆာက Presle ဆိုင်ရင်ကိုရရှိခဲ့ပြီးတော့ခုချိန်မှာတော့အဲ့ဒီနေရာကိုပြလိုက်တဲ့ခုအနေနဲ့ဖွင့်လှစ်ထားပါရယ်။အေဗစ်ရဲ့တည်ဆုံးမှုကဇနီးအောင် Presle ကိုအလွန်အမင်းရှောက်ရစေခဲ့ပြီးတော့ Presle ကအခုချိန်ထိနောက်တစ်ချိန်လက်ထပ်ခြင်းမရှိခဲ့ပါဘူး။ရော့ကီတာလောကရဲ့ဖခင်လို့တင်စားကြီးခံခဲ့ရတဲ့အေဗရီပရက်စလီကအသက်42နှစ်မှာသူ့ကိုချစ်လာပါတယ်ခင်လာပါတယ်ဆိုတဲ့သူတွေဘသူမှမရှိတဲ့ရေချိုးကန်အတွင်းမှာတယောက်တည်းအသက်သေဆုံးခဲ့ရပြီးအရာအလုံးကိုစုံခွာကလောကကြီးထဲကနေထွက်ခွာသွားခဲ့ရှာပါတယ်ဟုတ်ကဲ့ပါဒီကနေ့မှာတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုစနေသက်တယ်ဆိုလို့ရှိရင်တော့ကျမတို့ရဲ့ channel လေးကို subscribe နဲ့ notification လေးနှိပ်ထားပေးကြပါဦးရှင်နားဆင်ရပါကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတို့ပဲတင်ရှင်းပါရစေ။